ျွန်တော်ခုလေးတင်ဗျာအတော်ကိုလေးစားတဲ့မြင်ကွင်းတစ်ခုကိုကျွန်တော်မြင်ခဲ့ရလို့ဗျာကျွန်တော်လည်းဆိုရင်သူက delivery ပို့တဲ့လူပေါ့နော်သူက delivery ပို့ဖို့ဆိုပြီးတော့ရောက်လာတယ်ဗျာဒီသူရောက်လာတော့ကျွန်တော်သူ့ရဲ့အခြေအနေကိုတစ်ချက်ကြည့်လိုက်တော့ဟိုနည်းနည်းလေးထူးခြားနေတာပေါ့နော်ဘယ်လိုလဲဆိုတော့သူကလက်တစ်ဖက်ကပိုလီယိုဖြစ်နေတာပေါ့နော်နောက်ပြီးတော့ခါကလည်းနည်းနည်းလေးကုန်းပြီးတော့ဒီစကားပြောတာကသူကတိတ်ပြီးတော့မပြည့်ဘူးပေါ့ဗျာကျွန်တော်ဒီနေရာမှာပြောချင်တာဟိုတစ်ဖက်သူကိုမကောင်းပြောလို့တဲ့စိတ်ကျွန်တော်မှာလုံးဝမရှိဘူးဗျာဟိုကျွန်တော်နောက်ဆုံးအထိကျွန်တော်ပြောတာကိုနားထောင်ပြီးရင်ကောင်းကောင်းရင်သဘောပေါက်သွားလိမ့်မယ်ပေါ့နော်သူအဲ့လိုမျိုးရောက်လာကျွန်တော်သူ့အခြေအနေကိုကျွန်တော်တစ်ချက်ကြည့်ရတယ်သူအဲ့လိုမျိုးလေးဖြစ်ရှာနေရယ်ပေါ့နော်အဲ့ဒီနေရာမှာအဲ့နဲ့သူရောက်လာတော့ထူးခြားတာတစ်ခုကသူ့ကိုကျွန်တော်မြင်လိုက်တော့သူ့မှာဗျာလုံးဝ energy အပြည့်ပဲဗျာလုံးဝသူဘာကြီးဖြစ်နေရဆိုတော့သူဂယူမဆိုင်သူ့မှာလုံးဝ energy အပြည့်ပဲဗျာအဲ့နဲ့သူ့ order ကိုသူယူတယ်နောက်ပြီးသူယူရမယ့် order က2မျိုးဗျာနည်းနည်းလေး၄ရက်ထဲမှာပါတယ်ပေါ့နော်အဲ့တော့အဲ့နဲ့ order ပေးရဲ့သူကသူ့ကိုမေးရဲ့ဟိုတယ်လို့အဆင်ပြေလားပေါ့အဲ့နဲ့သူကလက်ကိုဒီလိုမျိုးလက်နှစ်ဖက်လုံးဒီလိုမျိုးလေးလှုပ်ပြီးတော့သူ့ order ကိုတယ်သွားရဲ့ဗျာအဲ့မှာကျွန်တော်သူ့ကိုမြင်မြင်ချင်းဘာဖြစ်လဲဆိုရင်ကျွန်တော်ကလုံးဝအားပြည့်သွားရဲ့ဗျာကျွန်တော်ပြောရင်ကသူဘာကြီးဖြစ်နေဗျာသိလားသူလုံးစရာရှိရဲ့ဟာသူလုံးဝအားရင်အပြည့်နဲ့လုပ်တယ်ဗျာသူပါမဟုတ်ဘူးသူဘေးကအဲ့လိုမျိုးတခြားသူ့ကိုမြင်တဲ့သူတွေပါအဲ့လိုလုံးဝဗျာဒါ energy ပြည့်သွားလို့ခံစားရတယ်ဗျာအထူးသဖြင့်ကျွန်တော်မြင်သွားတာဆိုတော့အဲ့မှာအဲ့နဲ့သူထွက်သွားတယ်ဗျာအဲ့နဲ့ကျွန်တော်ခေါင်းထဲမှာစကလုံးတွေအများကြီးကြံခဲ့ဗျာကျွန်တော်ကိုမေးခွန်းတွေပြန်ထုတ်တာပေါ့နော်ကျွန်တော်ဗျာလက်ကောင်းခြေကောင်းကြီးလူတွေကဘာလို့ဒီမှာတခါလေကြာရင်ဗျာအနည်းနဲ့များကျွန်တော်ကစင်ကြေတွေပေးကြတယ်ဗျာကျွန်တော်ကိုပြန်မေးရပါတော့ဘာလို့တဲ့မှာတချို့သောကိစ္စတွေမှာစင်ကြေတွေပေးနေမှာလဲပေါ့လုံးဝဗျာကျွန်တော်သူ့ကိုမြင်ပြီးတော့အဲ့လိုကျွန်တော်အတွေးပေါ်သွားပါတော့လုံးဝဗျာတကယ်ကျွန်တော်တကယ်ကိုလေးစားသွားရယ်ဗျာကျွန်တော်ဘာရတော့မဟုတ်ဗျာကျွန်တော်ဒီတိုင်းပဲကျွန်တော်မြင်ခဲ့ရတယ်အခုလေးနေမြင်ခဲ့ရတယ်ကျွန်တော် sharing ပေးရတဲ့ဘောဗျာနောက်ပြီးကျွန်တော်ဗီဒီယိုမလုပ်တာလဲအတော်ကိုကြာသွားပြီဆိုတော့โอเคဒီလောက်ပါပဲကျွန်တော်အားလုံးပဲစိတ်ချမ်းသာကိုကျမ်းပါကြပါစေโอเคดีแล้วป่ะเว้ย